မင်္ဂလာပါ။အခုသင်ခန်းစာမှာကျွန်တော်နေပြီးအာမေချာအကြောင်းအရှင်းပြမှာဖြစ်ပါတယ်။အာမေချာဆိုတာဗါလဲဆိုတော့ဘုံအကြောင်းပဲဖြစ်ပါတယ်။နော်။ဘုံဆိုတာကျွန်တော်လူထဲမှာထည့်ထားတဲ့အရှိုးပေါ့နော်။အရှိုးတွေပြောရဖြစ်တယ်။ကဲပြီ။ကဲအဲ့တော့ဘုံဆိုတာဗါလဲဆိုတာသိဖို့အတွက်ကျွန်တော်တို့ဒီမှာစလို့ကြည့်အောင်။အဲ့တော့ကျွန်တော်ကစလင်နာတစ်ခုရှိလိုက်မယ် radius 5 ပြီးတော့ရင်ကျွန်တော်ဒီကောင်းလေးကိုကျွန်တော်ကဗာလဲဆိုတော့ control r segment လေးတွေနည်းနည်းများများထည့်ထားလိုက်ပါဟုတ်ပြီးတော့ရင်ကျွန်တော်ဒီထိတ်လေးကိုကျွန်တော်လုံးကျင်တယ်အဲဒါကကျွန်တော်လို့မလုံးလဲရတယ်မန်ကဟုတ်ပြီ Okay ဟုတ်ပြီအဲ့တော့ကျွန်တော်အရင်တုန်းကကျွန်တော်ဒီကောင်လှုပ်မယ်ဆိုကျွန်တော်တို့ဒီကောင်ကြီးကိုပဲသူ့ရဲ့ transform တွေကိုပဲလှုပ်လို့ရတယ် transform ဆိုတာသူ့ရဲ့ position တွေသူ့ရဲ့rotation တွေသူ့ရဲ့ scale တွေဒါတွေပဲလှုပ်လို့ရတယ်ကျွန်တော်ဒီကောင်ဒီ object ကြီးကိုလှုပ်မယ်ဆိုရင်ကြာတော့ကျွန်တော်မှလှုပ်လို့မရဘူးအဲ့တော့ကျွန်တော်တို့မှပါရှိလဲဆိုတော့ bone armature ရှိတယ်နော်ဘုံလို့ပြောရင် challenge ချ program ဒီ program တစ်ခုနဲ့တစ်ခုတော့မတူချို့တွေကဘုံလို့ရည်ရချို့တွေက armature လို့ရည်ရ planner မှာကျတော့ armature လို့ရည်တယ်အဲ့ကျွန်တော်တို့ armature လို့မှတ်ထားရင်ပို့ပြီးတော့မှန်တယ်ပေါ့နော်ကဲပြီအဲ့တော့ကျွန်တော်ဒီမှာဘုံထည့်မယ်ဆိုရင်တော့ဘာထည့်ရမလဲဆိုတော့ shift a နော်တော့မှာပါရှိလဲဆိုဒီမှာ armature နော် armature ရှိတယ်ဟုတ်ပြီအဲ့ဒီကတော့မှာ single bone အဲဆိုတော့မှာ bone ထွက်လာပြီဒါပေမဲ့မမြင်ရဘူးအဲ့တော့ bone ဆိုတာအမှန်တော့ကျွန်တော်လူအသားထဲမှာထည့်ရတယ်အဲ့တော့အဲ့တိုင်းပဲကျွန်တော်တို့ဒီကောင်းကိုဒီ object ကြီးအတွင်းထဲမှာထည့်ရမယ်အတွင်းထဲမှာထည့်တဲ့အချိန်ကျကျွန်တော်မမြင်ရဘူးမမြင်ရချိန်မှာဒီလိုစက်နှိပ်ကြည့်တော့မြင်ရတာပေါ့နော်ဒါပေမဲ့စက်လည်းမနှိပ်ကြည့်ကျင်ဘူးဒီတိုင်းပဲကျွန်တော် solid မှုဒါမှမဟုတ် material မှုနဲ့ကိုဒီတိုင်းမြင်ကျင်နေဆိုရင်ကျွန်တော်တို့မှာဘာလုပ်လို့ရလဲဆိုတော့ဘုံဆက်လက်မှတ်ထားတဲ့အချိန်မှာဒီဘက်ကိုသွားသွားပြီးဝိုင်းတော့ဒီဘက်ထဲမှာဘာရှိလဲဆိုတော့ x-ray ဆိုတာရှိတယ်။နော်ဒီလူပုံလေးပေါ့လူပုံလေးရှိအဲ့မှာ x-ray ဆိုတာရှိတယ်။အဲ x-ray နေလိုက်။ဒါဆိုရင်ကျွန်တော်တို့ကဒီမှုနဲ့ပဲကျွန်တော်တို့ကမြင်နေရမှာเนาะဒီဘုံလို့မြင်နေရမှာဒါမှကြည့်လိုက်သူကဒီအတွင်းထဲမှာရှိတာဒါပေမဲ့ကျွန်တော်က x-ray လို့မျိုးဖောက်ပြီးတော့မြင်နေရတော့เนาะကဲဝီအဲ့တော့ကျွန်တော်ဒီကောင်းကိုဘယ်လိုလုပ်လို့ရမလဲတခုပြင်စားထည့်လိုက်တခုအရင်စားထည့်လိုက်ပြန်ကျွန်တော်တို့ဘယ်ကိုသွားလဲဆိုဒီဘုံကိုဆက်ပြီးတိုးွားခြင်းဆိုတော့နောက်တစ်ခုတွေထပ်ထည့်ရမှာမဟုတ်ဘူးတော့ edit mode ကိုသွားလိုက်မှာเนาะဒါဆိုကျွန်တော်ဒီမှာကြည့်လိုက်edit mode တွေကိုရောက်နေရောက်နေပြီဆိုတော့ကျွန်တော်တို့ဘုံကိုဒီမှာသွားဘယ်လိုလုပ်လို့ရလဲဒါကြီးကနေကင်လို့ရတယ်ဒါမှမဟုတ်ရင်ဒီထိတ်လေးကနေကင်လို့ရနော်အဲကျွန်တော်အပေါ်တိုးမှာဖြစ်တဲ့အတွက် GZ ဆိုအပေါ်တိုးသွားဒါဆိုဘုံထွက်လာနော်ပြီးတော့ရင်နောက်တစ်ခုကကျတော့ကျွန်တော်ဒီကောင်ကိုထပ်ပြီးဒီပေါ်မှာထပ်တိုးခြင်းနဲ့ဆိုရင်တို့ eHQ နော် HQ တော့လေရပြီးသားကျွန်တော် Z ဝင်ယူတိုင်းကြည့်နေတာဖြစ်တဲ့အတွက် Z ကိုကျွန်တော်နှိပ်လိုက်တယ် Z ဝင်ယူဒါဆိုကျွန်တော်တို့ဒါ detail ကိုဘုံထည့်လိုက်တာဖြစ်ပါတယ်ဟင်ကဲဟုတ်ပြီအဲဆိုကျွန်တော်ခုဘုံထည့်လိုက်တယ်ဘုံထည့်ဝင်ကျွန်တော်ခု add tab ကိုပြန်နှိပ်လိုက်မယ်ဒီမှာကြည့်လိုက် edit move ကနေကျွန်တော်ပြန်ထွက်လိုက်အဲဒါဆိုကျွန်တော်တို့ဒီအတွင်းထဲမှာဘုံနှစ်ခုရှိတာဒါပေမဲ့သူတို့နှစ်ခုကတတ်တတ်စီပဲဒီကောင်လည်း
ူကလည်းတသက်သူကလည်းတသက်ပဲသူတို့နှစ်ခုကမချိတ်မိဘူးနော်အဲ့တော့သူတို့နှစ်ခုချိတ်အောင်လို့ဆိုကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဘုံကိုအရင်ဆက်လက်မှတ်ဘုံကိုဆက်လက်မှတ်ပြီးဝင်ဒီကောင်ဒီကိုတွဲခြင်းနဲ့ object ကိုဆက်လက်မှတ်ဆက်လက်မှတ်ပြီးဝင်ဘာနှိပ်ရမလဲဆိုတော့ကျွန်တော်တို့မှာ p p မဟုတ်မှာ control p အဲ့ဆိုရင်ဒီတော့မှာ sorry ပါ control p sorry မှာလို့ပြောင်းပြန်ဖြစ်သွား sorry sorry အာဒီကိုအကိုဘုံအရင်မမှတ်ရဒီကိုဆလကိုတွဲကျင်တဲ့ object ကိုဆလက်ရင်မှတ်ပြီးသွားတော့မှ shift နဲ့ဘုံကိုဆလက်မှတ်နော် shift နဲ့ဘုံကိုဆလက်မှတ်မှာကျွန်တော်တို့ဒီဘက်မှာ control p နဲ့အဲ့ကြမှာတက်နေပြောအဲဒီမှာ armature default နဲ့မှာရှိတယ်ကျန်တဲ့ဥစ္စာတော့တိုင်းယူယူတွဲတာပဲနော် armature default နဲ့မှာမှကျွန်တော်တို့ဗာလဲဆိုဒီ automatic weightကိုရွှေ့လိုက်အဲโอเคဒါဆိုရင် the automatic weight ဖြစ်သွားရင်အဲ့တော့ခုအနေထားမှာကျွန်တော်တို့ဘုံကိုလှုပ်ရင်ဘယ်လိုဖြစ်လဲဘုံကျွန်တော်ခု G နဲ့ရွှေ့လိုက်တယ်ဒီကောင်ကြီးပါလိုက်ရွှေ့နေနော်ဒါပေမဲ့ဒီထက်ပိုပြီးလှုပ်လို့ရတယ်ကျွန်တော်တို့ဘုံကို select မှတ်ထားပါဘုံဒါဆိုခု object ကို select ဝင်တယ်နော်ဘုံကို select ဝင်ဘုံဘေးနန်းလေးမှာဒီလိုမျိုးလေးအာဒီလိုအဝါအဝါရောင်တန်းလေးဖြစ်သွားအဲ့တော့ဒီ armature ကိုဆက်လက်မှတ်တဲ့အချိန်မှာကျွန်တော်တို့ကဘာရှိလို့ရလဲဆိုတော့ဒီ object မှုကနေသူ့ရဲ့ post မှုကိုပြောင်းလို့ရတယ်။နော် post မှုကိုပြောင်းလို့ရတယ်။ကဲဟုတ်ပြီ post မှုကိုပြောင်းလိုက်မယ်။ဒါဆိုရင်ကျွန်တော်တို့ကဒီဘုံတစ်ခုချင်းစီကိုကန်ပြီးတော့လှုပ်လို့ရပါတယ်။နော်အဲ့တော့ဘုံကိုကျွန်တော်ခုမှကြည့်လိုက်။ rotate လုပ်မယ်။အာအဲဒီမှာကြည့်လိုက်ကွေးလို့ရပါတယ်နော်။အဲဒီလိုဤအကွေးပြုလို့ရပါတယ်အာဆက်အဲ့တော့ဒါလေးကိုကိုကြိုက်တယ်လို့အဲကွေးလို့ရတယ်ပြုလို့ရပါတယ်အဲအဲ့တော့ဒါကဘာလဲဆိုတော့ကျွန်တော်ရဘုံထဲတာကိုအခြေခံစပြတာဖြစ်ပါတယ်နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ကျွန်တော်ဒီမှာတစ်ခုပြချင်တာကိုတခါတဲ့ဒီပုံစံကိုဘုံကိုဆက်လက်မှတ်တာအချိန်မှာကိုကကျွန်တော်ခုဒီဘုံဒီ armature ပုံစံပေါ့နော် armature လို့ပြောအောင် armature ကိုကိုကြိုက်တဲ့ပုံစံနဲ့ဒီမှာကြည့်လို့ရတယ် display ဒါဒုတ်တန်လေးနဲ့ကြည့်လို့ရတယ်ဒီလိုမျိုးဒုတ်တန်နဲ့ကြည့်လို့ရတယ် and ဒီလိုပုံစံမျိုးကြည့်လို့ရတယ်ဒီလို wire ကြုံမြင်လေးကြည့်လို့ရတယ်ဒါတော့ product for ပေါ့နော်အဲ့တော့ဒီလိုပုံစံဆန်းဆန်းပြပြတွေလည်းရှိတယ်အဲ့တော့အဲ့ပုံစံမတူတဲ့ပုံစံတွေမြင်ရပြီဆိုလည်းမတူလို့မထင်လိုက်နဲ့နော်ဒီပုံကဒီဟာဒီဟာပဲ why does သူ့ကိုကျွန်တော်ခုန rotation တွေပဲလုပ်ပြရအောင် s လုပ်လို့ရတယ်နော် g g ဆိုရင်တော့သူရွှေ့တာပဲသူ g က rotation ပဲဖြစ်နေမှာဘာလို့လဲဆိုတော့သူကဒီဘုံယူတော့ရှေ့အောင်ကြည့်အောင်လုပ်လို့ရတယ်သေ S ဆိုအဟိုရှေ့ဝါမယ်တဝမ်းမှာလက်ဆိုလည်းဒီလက်ကိုစန့်ထုတ်လိုက်တာတော့ဘောပေါ့နော်အဲ့လိုပုံစံမျိုးလုပ်လို့ရမှာဖြစ်ပါကဲ okay အဲ့ဆိုရင်ဒီလောက်ဆိုရင်တော့နားလဲပြီလို့ယူဆပါတယ်အဲ့တော့ကျွန်တော်ဒီသင်ခန်းစာကိုဒီမှာခဏရင်နာလိုက်ပါအောင်မယ်